เจตสุรเชิญเอกมหาปันฑิตมโกเสียรพญาจีอมราปุราမြို့မင်္ဂလာရိတ်တာဓမ္မယုံကြီးဘောတွင်ရှိရဲ့ဆနလ 你为人家，你为个咯，没得说嘛。没为人家，你为个咯，没得说嘛。你为人家，你为个咯，没得说嘛。没为人家，你为个咯，没得说嘛。哎，那没那都嘛，这个就是，人家讲了好个，嗯？阿弥陀佛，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 阿弥陀佛
ပုဂ္ဂိုလ်ကမိုက်တာလားပုဂ္ဂိုလ်သံဃာမှာကိန်းတဲ့တရားကမိုက်တာလားဆိုတာလဲဝေဖန်ကြတယ်မှန်ပါဗျာဘယ်သူကမိုက်တယ်ရှင်ဗျာပုဂ္ဂိုလ်ကမိုက်တယ်ဗျာဩပုဂ္ဂိုလ်ကမိုက်တယ်ဆိုတာမဟုတ်ပါဘူးမှန်ပါဗျာပုဂ္ဂိုလ်သံဃာကိန်းတဲ့အဝိဇ္ဇာကိန်းရင်မိုက်မှာပဲဝိဇ္ဇာကိန်းရင်မှန်ပါဗျာလိမ္မာမှာပဲဆိုတော့ဩ ဝိဇ္ဇာကိန်းအောင်နေလို့ရှိရင်လိမ္မာရာပဲဆိုတော့ဩလိမ္မာရဲ့တရားမိုက်တဲ့တရားကလိမ္မာရနဲ့မိုက်တာဆိုတာပုဂ္ဂိုလ်နဲ့တရားစီပါကလားဆိုတော့ဥလာဘူးတို့မှတ်ရတယ်မှန်ပါဗျာလိမ္မာရဲ့ပုဂ္ဂိုလ်ကမမှီဝဲတဲ့ကမှီဝဲတယ်မိုက်တဲ့ပုဂ္ဂိုလ်ကမမှီဝဲတဲ့ကမှီဝဲတယ်ဆိုတော့ပူဇာစပူဇာနေရနာ လိမ္မာရဲ့ပုဂ္ဂိုလ်ကမှီဝဲတဲ့ကမှီဝဲတယ်နော်ပူဇာတဲ့ကဟုတ်ပူဇော်ပါဘူးမိုက်တဲ့ပုဂ္ဂိုလ်ကမှီဝဲတဲ့ကမမှီဝဲပူဇော်တဲ့ကမပူဇော်မမှီဝဲတဲ့ကမှီဝဲမပူဇော်တဲ့ကပူဇော်ပြီးကာရနေတော့ကြောင့်သူ့အတွက်ကမိုက်တယ်ဆိုရမှာမှန်ပါဗျာဒါဖြင့်တကယ်ဓမ္မတွေဒီမှာရှင်းရှင်းမှတ်ထားလို့ရကပုဂ္ဂိုလ်ဆိုတာပင်လို့ကမရှိပါဘူးမှန်ပါဗျာ ပင်လို့ရတာရင်ခန္ဓာကိုယ်ထဲမှာယုံနံတရားတွေသာရှိတယ်ဆိုတာကတိတ္တသိပြီးသားပါမှန်ပါဗျာအဲ့ဒီတရားကမိုက်လို့ရှင်ပြင်မိုက်တာပဲမှန်ပါဗျာအဲ့ဒီတရားကလိမ္မာလို့ရှင်မိုက်ပါဗျာဒါဖြင့်တရားဓမ္မတို့လူလိမ္မာနဲ့လူမိုက်သေးကားလို့ဆိုလို့ရှင်ဖြင့်လူရဲလို့မရှိဘူးပုဂ္ဂိုလ်တ attva လူရဲလို့မရှိတော့တရားကမိုက်တာကိုမှီဝဲလို့ရှင်ဖြင့်အဲမိုက်ရမှာပဲမှန်ပါဗျာတရားကလိမ္မာရာမှီဝဲ
ိဇာမိဝဲမိရင်မိပါဘူးကောင်းပြီဒါဖြင့်ဒကာဓမ္မတို့ပုဂ္ဂိုလ်သတ္တဝါနဲ့ဒကာကျွယ်ဆက်တွေ့သေးလားဆက်တွေ့ပါဘူးစဉ်းစားကြည့်ပါဒကာတေဒကာကျွယ်တို့ကစဉ်းစားကြည့်ပါလူကြီးတွေပဲအဝိဇ္ဇာရဲ့ဝန်ထဲရောက်လာလို့ရှိရင်ဖြင့်သူမိုက်တဲ့အလုပ်လုပ်တော့တာပဲမှန်ပါဘူးဗျာဝိဇ္ဇာရဲ့လို့ဝန်ထဲရောက်လာတဲ့အခါကျလို့ရှိရင်ဖြင့်လိမ္မာတဲ့အလုပ်သေးကြီးမလုပ်ဘူးလားမှန်ပါဘူးဗျာအဲ့တော့ကို့မှာဒကာဓမ္မတို့ငါသည်ဘာလလားပဏိတလားဆိုတာဝေဖန်ရမယ်မှန်ပါဘူးဗျာမိုက်တာမင်းဝန်ထဲမှာမိုက်တော့တရားကိန်းနေလို့ရှိရင်ဘယ်နဲ့ဆိုပါ့မှန်ပါဘူးဗျာဝန်ထဲမှာလိမ္မာတဲ့တရားကိန်းနေလို့ရှိရင်မှန်ပါဘူးဗျာပန္နိတပဲဆိုတော့ဩပန္နိတတို့ဘာလဲဆိုတာဘာပါလဲမလဲအောင်းနေတယ်ဝင်းထဲမှာကိန်းတဲ့တရားကိုသုံးပြည့်ချက်ချရမှာကိုလို့မှတ်ရမယ်မှန်ပါဘူးဗျာဘာသုံးပြည့်ချက်ချရမလဲဝင်းထဲမှာကိန်းတဲ့တရားကိုသုံးပြည့်ချက်ချရလိမ့်မယ်လို့မှတ်ထားချက်သံပါတရားနှလုံးသွင်းကြတရားနှလုံးသွင်းကြမိုက်တယ်ဆိုတော့ဝိနည်းမှာဝိဇ္ဇာကိုဆိုပါမှန်ပါဗျာလိမ္မာတယ်ဆိုတော့ဝိနည်းမှာဝိဇ္ဇာကိုဆိုပါကောင်းပြီဒါဖြင့်မိုက်တဲ့ပုဂ္ဂိုလ်ဒီမမိဝဲစံတာမိဝဲတယ်ဆိုတာမိုက်လို့ပဲမှန်ပါဗျာမိဝဲစံတာမိဝဲတာဒီလိမ္မာလို့ပဲမှန်ပါဗျာမဆိုနိုင်ဘူးရဲ့မှန်ပါဗျာကောင်းပြီဒါဖြင့်ဓမ္မတွေ၌
ခန္ဓာ၅ပါးယုံနာတရားတွေရှိတယ်။အဲ့ဒီခန္ဓာ၅ပါးယုံနာတရားတွေကိုယောက်ျားပဲမိန်းမပဲပုဂ္ဂိုလ်ပဲသတ္တဝါပဲခင်းနေလို့ရှိရင်ဒါအဝိဇ္ဇာကြောင့်ခင်းတာ။မှန်ပါဗျာ။ဒီချိန်မှာမိမိဒီဘာချိန်ပါလိမ့်မလို့မဲလို့ရှိရင်ဖြင့်အဝေဝနာစပါရဏ။မှန်ပါဗျာ။ယောက်ျားမိန်းမကိုတကယ်ခင်းတော့မိဝဲပိဋကလာနေတဲ့တွေ့အဝိဇ္ဇာကမိဝဲနေတဲ့တဲ့အဝေဝနာစပါရဏ။ယောက်ျားမိန်းမတွေကိုခင်ဗျာမင်းရဲ့ကျင်းရဲ့ဆိုရင်ညချောင်းကြဇာရဲလို့မိမိဝန်တွေကခင်းနေလို့ရှိရင်ဖြင့်အဲ့ဒီအချိန်မှာမမိဝဲတဲ့တာကိုမိဝဲနေတဲ့အတွက်အသေဝနာစပါရဏလို့မှတ်လိုက်ခြင်းမှန်ပါဗျာမမိဝဲတဲ့တာမိဝဲနေတဲ့အတွက်အသေဝနာပါဗျာမရှိတာကိုအရှိလို့ပြီးမိဝဲနေတဲ့အတွက်အသေဝနာပါဗျာကဲကိုယ့်အကိုသိကြပြီမှန်ပါဗျာ။ဟောဒါမိုက်ချိန်ပါလားဆိုတာတရားကျွေးသိကြပြီ။သိကြပါလား။ဘယ်သူကမိုက်ကြတော့လို့တရားဓမ္မတွေကမေးလို့ရှိရင်ပြန်မသိလို့မိုက်မိတာပဲ။မှန်ပါဗျာ။မသိရခြင်းညာမှာမသိတာကအဝိဇ္ဇာမိုက်ကြကသင်္ခါရတွေလားဖြစ်။မှန်ပါဗျာ။မသိတာကအဝိဇ္ဇာမိုက်ကြကသင်္ခါရတွေလား။ဒါသိရိပ်မိပြီ။ဥပါဝံရိပ်မိပြီ။သိမိပါလား။ဒီချိန်မှာအသေဝနာစပါရဏမဲဗျာဒီချိန်မှာပါပါလေအသေဝနာပါရဏယောက်ျားလေးမိန်းမလေးဖြင်းနေတဲ့ချိန်မှာတဲ့တကယ်ယောက်ျားတကယ်မိန်းမတကယ်တော့တကယ်သမီးဖြင်းနေတဲ့ချိန်မှာဘယ်ပါဠိတော်နဲ့သွင်းကြမလို့ပါရဏသူမသည်အသေဝနာစယောက်ျားမိန်းမမရှိတာကိုယောက်ျားမိန်းမရဲ့တော့အထင်ရမြင်ရပြီးမိဝဲနေတဲ့တွေ့အသေဝနာစဘာဝနာဖြစ်ပါလေမှန်ပါဗျာသဘောကျပါဗျာယောက်ျားမိန်းမမရှိတာကိုယောက်ျားမိန်းမတကယ်ခြင်းမိဒ္ဓကာရမိဝဲနေတဲ့တွေ့တဲ့ကြောင်းကြနေတဲ့တွေ့ဆိုရင်နေတဲ့ကျွဲ့ဘယ်နဲ့ဆိုကြပါ့မလဲအသေဝနာစဘာဝနာဆိုတာအဲ့ဒါတကယ်ကျွဲ့လို့ဥဒ္ဓဘုလို့ဩငါအိမ်မနေပြီဒီကာလဘာလို့နေပါလိမ့်မလို့မမင်းနဲ့တော့အသေဝနာစဘာဝနာဟိမှန်ပါဗျာဘယ်လိုမှတ်ကြအောင်ရှိမှမရှိတာရေယောက်ျားမိန်းမမရှိတာရေကိုယောက်ျားမိန်းမလှုပ်ပြီးဒီကရခင်မင်းကျင်နာရဆိုရင်အကြောင်းကြဟဲဆိုတော့အသေဘာဝနာသမတ်ဒီအသေဝနာစမမီဝဲတဲ့ယောက်ျားမိန်းမတို့ကိုမိဝဲပြီးဒီကရနေတဲ့တွေ့အဝိဇ္ဇာနဲ့အထင်မှားနေတဲ့တွေ့အသေဝနာစဘာဝနာဖြစ်ပါတယ်မှန်ပါဗျာအနိစ္စဒုက္ခအနတ္တဖြစ်တာတွေကိုယောက်ျားမိန်းမလုပ်သောကြောင့်အဲ့ဒီမိဝဲစရာကိုမိုက်တဲ့ဝိဇ္ဇာကမိဝဲနေသောကြောင့်အသေဝနာစဘာရဏံမှန်ပါဗျာရှင်းနေပြီလားရှင်းပါဗျာဘာလို့အသေဝနာစဘာရဏံနဲ့ဒကာဓမ္မတို့ဩတို့ရထားတဲ့ပါဠိတို့မှာမိုက်ချိန်ကိုလည်းတို့မသိဘူးအဲလိမ့်သွားတဲ့အချိန်နဲ့မသိပါဘူးဗျာမသိတော့အိမ်မှာသားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့ဒါလေးသွားလဲစိတ်မချသမီးလေးအိမ်မှာနေလဲစိတ်မချသူ့စီကြီးမိဝဲစိတ်ကရောက်နေတာကိုဖြူဝဲတယ်ဆိုတာမှန်ပါဗျာအဲ့ဒီရောက်တဲ့စိတ်ကဘာလဲဆိုသားသမီးမဟုတ်တာသားသမီးလုံနေတဲ့အဝိဇ္ဇာပဲမှန်ပါဗျာအဝိဇ္ဇာဆိုတာမိုက်တဲ့တရားလားလိမ့်သွားတဲ့တရားလားမိုက်တဲ့တရားပါဗျာဒါပြန်ဒီအချိန်ပါလိမ့်သွားလိမ့်မလို့ဟောဖြစ်မှပြရတယ်ဒကာကျွဲဒကာဓမ္မတို့ကျွတ်တဲ့အိမ်မှာပါကျွတ်တော့ကျွတ်တဲ့အိမ်ကျွတ်တော့သာသမီနဲ့ကျွတ်တော့တူနေတာဘာဖြစ်ရှိသေးကုန်လို့မသိတဲ့ပုဂ္ဂိုလ်ကဖြင့်ဘာပြမမရှိဘူးလို့သူစိတ်ထဲဥပအောင်ချင်းမချင်းချင်းပါဘာချင်းတော့ချင်းတယ်တတံတရားလုံးကဒကာဓမ္မတွေဘယ်ခါကာလမှာယောက်ျားမိန်းမအစ်စ်ကလေးလို့မရှိဘူးမှန်ပါဘူးဗျာတခုသောတရားဖြစ်ပြီးတခုသောတရားပြက်တခုသောတရားဖြစ်ပြီးတခုသောတရားပြက်ပြလိုက်ပြလိုက်ဆက်လိုက်ပြလိုက်ကြည်ကဆက်မနေဘူးလားမနေပါဘူးအိစ္ဆရတရားတွေကဆက်မနေဘူးလားမနေပါဘူးအဲ့ဒီဟာကမမိဝဲမိဘူးမနေပါဘူးသာသမီဖြစ်နေပဲမိဝဲသုံးဆောင်မိတယ်ဆိုတော့အသေဝနာစမမိဝဲတဲ့ယောက်ျားမိန်းမအစရှိသေးတော့နိုင်သေဝနာမိဝဲနေတော့ကြောင့်အသေဝနာစဘာလနာဖြစ်ပါလဲမနေပါဘူးသဘောပါသာပါဘူးအသေဝနာစဩဒကာဓမ္မတို့သတ္တရားလုံးမှကျက်တော်ဒီပါဘယ်လိုများဘယ်ပါဠိတော်တိုင်းတိုင်းညင်ညွတ်ပြီးနေခဲ့ပါလေမလဲလို့ဥဒ္ဓဘုရားခိုက်ဆံဘုရားရှင်ပါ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 ဘုရားရှင်
ပေါ်ကြပြီပေါ်ကြပြီဓမ္မတို့အေဝနာသဘာဝနာနဲ့ဒီချိန်ကုန်ခဲ့ကုန်ခဲ့ပါဗျာ gain ဒီလိုနဲ့ပဲနေရှင်လည်းရမြပြီသားရေသမီးတွေမြည်တွေမြစ်တွေထွန်းကားပြီးဒီကာလနောက်ဆုံးပိတ်အမေဖယ်လုပ်တဲ့ပုဂ္ဂိုလ်တွေခေါင်းထဲဝင်ကြတော့အင်းဘာမသားတွေပါလဲမလို့ဆိုတော့လူမိုင်းမသားမှန်ပါဘူးဘယ်လိုဆိုကြလူမိုင်းမသားပါဘူးဗျာဒါတကကျွဲဆရာရန်သမားရင်အမှန်ထုတ်ပြောပြီမှန်ပါဘူးဗျာအမှန်ထုတ်ပြောတဲ့အခါကျတော့ဩနေတော့ကလည်းလူမိုက်ဟုတ်လားမှန်ပါသေးတော့လေလူမိုက်ပါဗျာလူမိုက်မသားဖြစ်သွားမှန်ပါဘူးဘောင်ကျင်တ်ကျင်တ်ပါဗျာဒါဘုန်းကြီးကတရားဓမ္မတွေနာနာကြီးပြောတာလားပါဠိတော်နဲ့ညီပြောတာလားအဲသုတ်တနိဗ္ဗာန်ပါဠိတော်နဲ့ညီပြောတယ်ခင်ဗျားတို့မှတ်ထားတဲ့ဥစ္စာပြင်မင်္ဂလာသုတ်နဲ့ညီပြောတယ်မှန်ပါဗျာသဘောကျကျပါဗျာအင်းဘာနဲ့နေကြပါလိမ့်ဒါရင်ပူဇော်ရပူဇော်နေရနံဖြစ်ပါဘူးမဖြစ်ပါဘူးဗျာပူဇော်ရပူဇော်နေရနံကိုမဖြစ်ပါဘူးဆိုတော့ဩခင်ဗျားတို့ဒီနေ့လုံးအနေနဲ့အသေဝနာစဘာဝနာအသေးနဲ့အသေဝနာစဘာဝနာသေးတဲ့ခါသာသေးတယ်သမီးသေးတယ်မိသေးတယ်ဆိုလို့ရှိရင်မြေကြီးငယ်ကြကြတယ်ကြပါပါဗျာတကယ်ကယုံနာဖြစ်ဖြစ်ဒီပဲလို့ရှုမိရလားမရှုမိတာဒီကြရကံအသေးသူများတွေပြန်တော့လည်းအတေနာစဘာဝနာကိုယ်ကဖြစ်ရတယ်ဖြစ်ရပါဘူးကိုယ်တွေပြန်တော့လည်းတခါမှဒီအနိစ္စတွေဒုက္ခတွေနတ္တတွေပြိုးမိတယ်မရှိတော့ဘူးငါအတေနာစဘာဝနာတယောက်တော့ပြုတ်ပြန်မှာမှန်ပါဗျာတခါကျတော့သွားပြန်ပြီမှန်ပါဗျာအမလေးဓာတ်ရင်ဓမ္မတွေမသာတွေဖို့နေရတာပြန်စက်နဲ့မြပဲလို့တခါသိစူးစမ်းပြန်မှန်ပါဗျာမလိုက်တယ်မသာလည်းမလိုက်ရမလိုက်နိုင်ဘူးမားတော့မလိုက်ရဘူးပေါ့ဗျာမှန်ပါဗျာမကောင်းလို့လဲရတဲ့မသားတွေလည်းမနှဲတော့ဘူးဗျာနှဲပါဘူးဗျာဟာမသားတွေများကြုံလို့မေးလို့ရှိရင်ဘယ်နဲ့ဆိုပါ့မလဲအဲမမီဝဲတဲ့ကမီဝဲသွားတဲ့လူမိုင်းမသားတွေပို့လိုက်ရတာများတယ်ဘယ်လိုဆိုကြပါလူမိုင်းမသားတွေပို့လိုက်ရတာသေးသေးချာချာညာနဲ့ဆက်လာမှဒီတရားဟုတ်ပါလားသူသာသမီးဟူသောအမှတ်ကိုဖြုတ်ပြီးဒီကာလအဝိဇ္ဇာဖြုတ်သာသမီးဟူသောအမှတ်ကိုဖြုတ်ပြီးတကားလားသေသွားရှာသလားငါဟူသောအမှတ်ကိုဖြုတ်ပြီးတကားလားသေသွားရှာသလားငါမှဖြစ်ရလေခြင်းဆိုတာနဲ့နေပြီးငါမှဖြစ်ရလေခြင်းဆိုတာနဲ့သေသလားလို့မေးကြည့်တဲ့အခါကျတော့ပုဂ္ဂိုလ်တ attva တခါလေမရှိတာကိုအရှိလုပ်ပြီးတကားလားမိုက်သွားလေမှန်ပါဗျာမရှိတာကိုအရှိလုပ်ပြီးတကားလားဒါဖြင့်ဒီမသာဘာမသာခေါ်ကြမယ်လူမိုက်မသာပါဠိလိုသုံးတော့ပါတဲ့တခါကျော်ရေခုမှတငယ်ပြန်သိနေတယ်လို့ဟိုတို့မင်္ဂလာတို့ခွန်ကြီးကသင်တော့ရှိသေးတယ်လို့အောင်းမေးမနေနဲ့ဒီချိန်လေးသင်မိတာကိုတော်သေးအောင်မေးမမှန်ဒီမင်္ဂလာတို့တိုင်းကိုပဲခင်ဗျားတို့ကမဖြစ်လာလို့အခက်ကြီးကြုံနေတယ်လို့ဆုံးဖြတ်ချက်ချမှာနော်ကဲရောက်ကြမိမဆိုတော့တကယ်ရှိမရှိမရှိပါဘူးအနိစ္စဒုက္ခအနတ္တတွေတော့မရှိပါဘူးတကယ်ရှိတာတွေကိုမှုဝဲသေးသွားလို့ရှိရင်ဒါတွေနှလုံးသွင်းသေးသွားတယ်မှုဝဲတဲ့ဆိုတော့နှုံးသွင်းတာပဲမှန်ပါဘူးအဲ့ဒါကျတော့ပူဇော်စပူဇော်နေရနာပါဠိတန်နိစ္စသေဝနာဖြစ်တယ်မှန်ပါဘူးပညာရှင်များမှုဝဲတာတဲ့အနိစ္စအနိစ္စလို့သိတာဒုက္ခဒုက္ခလို့သိတာအနတ္တအနတ္တလို့သိတာပညာရှင်များမှုဝဲတာမှန်ပါဘူးအဲ့ဒါကျတော့ပူဇော်စပူဇော်နေရနာပူဇော်လိုက်တာကိုပူဇော်သွားဓမ္မတွေပူဇော်သွားမှန်ပါဗျာအနိစ္စဓမ္မဒုက္ခဓမ္မအနတ္တဓမ္မတွေပူဇော်ပြီးဒီကလာသွားမှန်ပါဗျာခင်ဗျားတို့သေးတဲ့ဆရာငါတို့လေးပဲလို့နေငါသားလေးပဲလည်းနေလို့ဆိုမပူဇော်လိုက်တာပူဇော်သေးသွားတယ်လူပိုင်းမသာမှန်ပါဗျာနေနေကြလားနေပါဗျာဒါကြီးဘာမသာနေလဲခင်ဗျားသုတ်တန်သွားကြင်တော့မသွားပါနဲ့ဗျာနမေဆိုးလာတယ်နမေဆိုးလာတယ်လူပိုင်းမသာနဲ့တော့မသွားကြပါနဲ့ဓမ္မတို့လူမမသားဆိုလို့ရှိရင်ဘုန်းကြီးတွေပြန်ပြီးဒီကရအဲရေသက်ချာမြဝေညာဆိုတာလူမိုက်တော့ရလမ်းကပဲလေးပါမှန်ပါပါဘုရားကျွလန်းလိုလမ်းမြင်သေးရဲ့မှန်ပါပါဘုရားအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေဒီဝိပဿနာကင်းအသေဝနာစပါရဏမှန်ပါပါဘုရားဝိပဿနာကင်းအသေဝနာစပါရဏဘုရားကျွအိမ်မြနေခြင်းမျိုးရှိရဲ့မရှိပါဘူးဘုရားဆိုတော့မိုက်ရစမသာသေးတော့ပျော်သေးတယ်ဗျာပျော်ရပါဗျာရိတ်နေလားအိမ်မလူမဖြစ်ရတာကိုဘာလဲအိမ်မလူမဖြစ်ရတာဒါကဘာကြောတုံးတာပဲဒါဘာတော့သမီးသားလေးကဘောဒါရဲ့မြည်လေးဟုတ်ကဲ့လားဗျာအိုးဟုတ်ပါတယ်ကျုပ်သမီးကြီးကမွေးတာပါမှန်ပါဗျာ
ါမိုက်လိုက်တဲ့ဖြစ်ချင်းမှမပြောပါနဲ့သဘောကျလားမိဝဲတဲ့ကမိဝဲနေတာလားမမိဝဲတဲ့ကမိဝဲနေတာကဲဒါကတည်းဘုန်းကြီးကရှုံချပြောတာလားခင်ဗျားတို့မိုက်ပုံကလွန်နေသလားရှင်းကြပါလားရှင်းပါဘုရားကဲတော့ဖြင့်ဒကာဓမ္မလေးတဲ့သတ္တရားလုံးမှာယောက်ျားမိန်းမဆိုတာပြောတာရှိတယ်တကယ်ရှိတာမဟုတ်ပါဘူးနော်တကယ်ရှိတာမဟုတ်တော့ဖြစ်လိုက်ပြန်လိုက်ဖြစ်လိုက်ပြန်လိုက်ရုပ်ကလေးရှိလိုက်ဖြစ်လိုက်ပြန်လိုက်နာမ်လေးရှိလိုက်ရောဖြစ်လိုက်ပါဗျာအင်းမိစ္ဆာလေးတွေဒုက္ခလေးတွေအနတ္တလေးတွေဒုက္ခသစ္စာလေးတွေဆိုတာမသိကြဘူးအဲ့ဒါလေးတွေရှုပြီးနေတဲ့အခါကျတော့အင်းပါဏိတံကိုမှီဝဲနေတာမှီဝဲနေပါဗျာဒါလေးတွေရှုနေတော့ဗါတဲ့ပါဏိတံဖြစ်နေလို့မှီဝဲနေတာမှီဝဲနေတယ်ဆိုတော့ဧကံဤသို့မှီဝဲခြင်းဖြင့်ဥတ္တမမြတ်သောမင်္ဂလာနိဗ္ဗာန်မင်္ဂလာသို့ရောက်သည်ဟောတိပြီဒီလိုလောက်တော့လည်းနိဗ္ဗာန်မင်္ဂလာရောက်မှန်ပါဗျာသဘောကျကျပါဘူးဗျာဒါဖြင့်ဒီနေ့ဘုန်းကြီးပါသင်လိုက်တော့ဆိုရင်တကယ်ကျွေရိမ့်ပြီရိမ့်ပြီပါဗျာပါသင်လိုက်ပါလိမ့်မယ်မှန်ပါဗျာမင်္ဂလာဆုံးဩအသက်ဘယ်လောက်ရှိပါလိမ့်အသက်ဘယ်လောက်ရှိပါလိမ့်မလဲဆိုတော့60ကျော်ပြီမှန်ပါဗျာတကယ်ဟုတ်တော့မဆိုးလိုက်ဘူးလားမှန်ပါဗျာအခုမှမင်္ဂလာဆုံးရှိသေးလားလို့ဆိုအိုးကျုပ်ကမင်္ဂလာဆုံးဒီနေ့မှစတတ်တာမှန်ပါဗျာဒီလိုတော့ကစားတဲ့မှာသာရှောက်ဖတ်တတ်တာလားရှိတာခန္ဓာရင်းနဲ့မဆက်တတ်ဘူးမှန်ပါဗျာအခုတော့ခန္ဓာနဲ့ဆက်တတ်ပလားဆက်တတ်ပါဗျာခင်ယောက်ျားတွေမိန်းမတွေတွေ့ပြီးဒီကလာနေတော့ဒါယောက်ျားစိတ်ဒါမိန်းမစိတ်ဒါသားစိတ်သမီးစိတ်ဆွေးစိတ်မျိုးစိတ်ဆိုတော့အနိစ္စဒုက္ခအနတ္တတွေကိုသာသမီးဆွေးမျိုးညာတွေကလုံနေပြီးပေါင်းတဲ့နေကြတဲ့ကောတကယ်ဖြစ်နေတဲ့ကဥပါဝံရွတ်စမ်းဗျာဓမ္မကြီးမမပါဘူးတခါကျော်လို့ဘုလားဘုလို့မားနေတာမမပါဘူးဗျာမမီဝဲပြန်တာဟုတ်မမီပါဘူးမရှိတာမီဝဲနေတယ်မရှိတာမီဝဲတာသိလို့လားမသိလို့လားမသိတော့မသိတာကဝိဇ္ဇာဗျာမမပါဘူးသဘောကျမသိတာကဝိဇ္ဇာမီဝဲတာကမိုက်တာမမပါဘူးသဘောကျမီဝဲတာကမိုက်တာဖြစ်နေတော့ဒီတိပုဂ္ဂိုလ်ဘယ်ပါဠိတော်လဲသုံးမမယ်ဘာရဏသမိုက်တော်ဟာတဲ့အပြေနာစမမီဝဲတဲ့လားမီဝဲနေတယ်ရှင်းမလားရှင်းပါဘူးအဲ့တော့တတိယတော့ဘုရားသူသူနဲ့တွေ့သစ္စာလေးပါးတရားတွေဘုရားရင်ဟောဘာကြောင့်ကြွတမ်းဝင်ပါလိမ့်မလို့ဆိုတော့အိုးဒီတိုင်းဖြစ်နေလို့မှန်ပါဘူးဘယ်တိုင်းဖြစ်နေပါလဲဘာလေးလေးရောက်လိုက်ပါဩဒါဖြင့်ဟိုဘုရားတွေလွန်တာကားကြမ်းပါဦးအခုတောင်မှဒီဆရာသမားနဲ့တွေ့လို့ဒီချိန်လေးမှာမှဒီကအတေနာစဘာရဏံဆိုတာသိတာဘူးမှန်ပါဘူးအတေနာစဘာရဏံဆိုတာဒီချိန်လေးတောင်မှခုမှသိပါတယ်ဆိုတော့တကယ်ကျွေးရမနာပါနဲ့မှန်ပါဘူးငင်းတော့သူစသင်ရသေးတယ်ကျွတ်တို့ခုမှသင်ဘုံကြီးရှိသေးဘလို့လို့သူများကပြောတော့ပါဗျာသင်တို့တော့သင်ဘုံကြီးရဲ့မှာနိဗ္ဗာန်ရောက်တရားတွေကိုမှမယူတာမဆတာလို့ဖြစ်နေတာဟုတ်လားဘုရားမှန်ပါဗျာကဲခုရှင်းမလားရှင်းပါဗျာအဲ့ဒါဖြင့်အတေနာစဗာရဏံဆိုတဲ့ယောက်ျားမိန်းမမဟုတ်တော့ဘူးယောက်ျားမိန်းမမှတ်ပြီးခင်မင်နေကြရင်ဘာဆိုကြကဲဒီကဩန္တရာအိဋ္ဌာတွေပဲဒုက္ခတွေပဲအနတ္တတွေပဲလို့သူမြခန္ဓာရှိစုကိုယ်ခန္ဓာရှိစုငါသူပါယောက်ျားမိန်းမဆိုတာမရှိပါလားလို့ဥပဒနာညာလေးနဲ့ရှုနေတဲ့ခါကျတော့ပန္နိတာနင်းစသေဝနာမှန်ပါဗျာဘယ်လိုဆိုကြပါ့မလဲပန္နိတာနင်းစသေဝနာပါဗျာအော်ပညာရှိမှုပညာရှိမှီဝဲလိုက်တာမှီဝဲနေတယ်ဆိုတော့ဧကံဤသို့မှီဝဲပြန်တာမှီဝဲလိုက်တာမှီဝဲနေတဲ့ဥတ္တမမြတ်တဲ့နိဗ္ဗာန်ဟုဆိုတော့မင်္ဂလာမင်္ဂလာမြည်ဒီဟောတိဖြီမြတ်သောနိဗ္ဗာန်မင်္ဂလာကြီးရပါလေ။မှန်ပါဗျာ။မိဝဲကဏမိဝဲတော့ပါတဲ့။ဒါဖြင့်ဒီလိုရတဲ့မှာမင်္ဂလာသုတ်တိုင်းနေတဲ့ပုဂ္ဂိုလ်စီမင်္ဂလာပုတ်မှာအသေဝနာစဗာလနာကတင့်နံပါ။မှန်ပါဗျာ။ပါဏိတာနေစသေဝနာကနှင့်နံပါတင့်နဲ့သေးသွားတယ်နှင့်မရောက်ဘူး။မှန်ပါဗျာ။ဘယ်နဲ့တော့ပါ။တင့်နဲ့သေးပါဗျာ။အားတကတဲ့လွန်လုံးပုံပြီးခြင်းမလဲမလွန်ဘူးလားလွန်ပါဗျာနောက်ကတရားတော်အားတွေမလွန်ဘူးလားလွန်ပါဗျာခင်ဗျားတို့ရရတဲ့ပါဠိကငယ်တုန်းကရရတာပဲဒီဥစ္စာနော်မှန်ပါဗျာငယ်တုန်းကပဲရပြီးသားများတော်လဲရတာပဲရှိတာပဲတရားကျွေးမှန်ပါဗျာဒီအားကဆောင်ရမှာဒီအားကဆောင်ရမှာလို့သိရလားမသိပါဘူးခင်ဗျာသ
ပြီးပြန်တော့လည်းပုဂ္ဂိုလ်ပဲလှည့်တော့ပုဂ္ဂိုလ်ကမိုက်တယ်လို့ထုံးစံများရှိရဲ့အကျဉ်းတရားကပိုက်တာမဟုတ်လားပုဂ္ဂိုလ်ကငါကိုယ်ကရှိရဲ့အဲမိုက်တယ်လိမ္မာတွေဆိုမိုက်တာကဝိဇာလိမ္မာတွေကဝိဇာဒီငါကိုယ်ကကျဲနေတာခင်ဗျားတို့ကပုဂ္ဂိုလ်ပဲလှည့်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 သွားတော့ပုဂ္ဂိုလ်ကငါကိုယ်ကလည်းမရှိဘူးမိုက်လည်းမမိုက်ပါဘူးမှန်ပါပါတဘောကြ။ကျပါဘူး။ငါကတော့တကယ်ရှိဟုတ်ပါရဲ့။မှန်ပါပါဗျာ။တကယ်ရှိမှမဟုတ်တာကြီးကမိုက်တယ်လို့ဆိုရရင်လည်းခက်တယ်။ကျပါပါဗျာ။လိမ္မာတယ်ဆိုရရင်လည်းခက်ပါပါဗျာ။ဒါရင်ဒါဖြင့်ဒကာဓမ္မတို့အနိစ္စဒုက္ခအနတ္တကိုမိဝဲသုံးသပ်ဆင်ခြင်းနေလို့ရှိရင်ပန္တိတာနိစ္စသေဝနာမှန်ပါပါဗျာ။အနိစ္စဒုက္ခအနတ္တရှိလို့အနိစ္စဒုက္ခအနတ္တဥပဒနာရှုနေရင်ဘယ်နဲ့ဆိုကြ။မှန်ပါပါဗျာ။ဘောင်ကျင်တ်ပလား။ကျင်တ်ပါပါဗျာ။ဒါပြန်အိစ္ဆဒုက္ခအနတ္တကိုယောက်ျားမိန်းမလုပ်ပြီးထင်းနေကြရင်ဘယ်နဲ့ဆိုကြပါ့။အိစ္ဆဒုက္ခအနတ္တဘောအိစ္ဆဒုက္ခအနတ္တပဲရှုနေတယ်ဆိုရင်တော့အမှန်မင်းကတော့ဘုမတစ်လုံးညချပေးရတယ်။ဒီကနေ့ဟမ်ဘုမလည်းဘုမလည်းသိရတာပဲဆိုတဲ့ဥစ္စာဒါဝိပဿနာဉာဏ်တော့ဘုရားတော့မင်းလားသို့လို့အောက်မဲ့နေတဲ့ဝိပဿနာဉာဏ်လာလိမ့်မယ်အဝိဇ္ဇာကဝိဇ္ဇာဖြစ်လာတယ်ဆိုတော့သေချာဘောဘုရားဘုရားဘုရားဘာဖြစ်လာဘုရားယောက်ျားမိန်းမဟူသောအထိမ်းမှန်တဲ့ခင်ဗျာမင်းကြီးကျင်သားကြဆိုရင်ကြလို့ရှင်းဖြင့်တဲ့မသိလို့ဖြစ်ကြဘုရားအဲ့တော့ဒကာဓမ္မတို့အသေဝနာစဘာလနာဖြစ်ပါတယ်မမီဝဲကံကမူဝဲသောကြောင့်ဘာလနာသူမိုက်ဆိုတဲ့အဝိဇ္ဇာလားဖြစ်မဖြစ်ဘူးလားဖြစ်သိကြပါလားသိကြပါဘူးအဲဒါဖြင့်အနိစ္စဒုက္ခအနတ္တတွေရှုပြီးအနိစ္စဒုက္ခအနတ္တရှိလို့အနိစ္စဒုက္ခအနတ္တကိုသိမှီဝဲနေကြမယ်ဆိုရင်တော့ဘယ်လိုဆိုကြပါလဲဗန္ဓိကဉ္စဆိုရင်ပညာရှိမှုသူမှီဝဲကံကမှီဝဲရှိတာမှီဝဲနေတာတော့အမိုက်ပါသေးရဲ့အဲဒါကျတော့ဝိဇ္ဇာဖြစ်သွားပါဏိတိတာနိစ္စသေဝနာအဲ့ဒီကြတော့ဘုရားကဧကမင်္ဂလမုတ်တမနိဗ္ဗာန်တည်းဥသောမင်္ဂလာကွာပါဏိတာဖြစ်မှကိုယ်ခံရတယ်ကွာနိဗ္ဗာန်တည်းဥသောမင်္ဂလာဟာပါဏိတာဖြစ်မှကိုယ်ခံရတယ်ကွာဒါဖြင့်တသံတရားလုံးจิตတို့ဝိဇ္ဇာဥဒ္ဒဘာရိဝိဇ္ဇာဥပ္ပိသတိမဖြစ်ခဲ့တာဒီဘဒုဘာလို့နေခဲ့ကြတယ်ဆိုတာပေါ်ပါပြီကဲပါဠိလေးရုပ်ပါအာသေဝနာစပါရဏာနဲ့နေခဲ့ကြတယ်။တခါကျေအခုတောင်တည်ပြီးကလာပဏိတနိစ္စသေဝနာကနည်းနေပြီနော်။နေပါဘူး။အဲရောက်သွားလို့ရှိရင်လည်းဘာဖြစ်မယ်လို့စိတ်ကူးကြတယ်မပြောရပါဘူး။ဟမ်။အဲရောက်ရင်ဘယ်ဟာကိုနှလုံးသွင်းကြမယ်ဆိုတဲ့ဥစ္စာဒီတခါကျေရောက်ရောက်ချင်းစဉ်းစား။နေပါဘူး။ဟာသမီးပဲသွားတော့အမီးပဲဘယ်လိုယူသွားတော့အစရှိသည်မေးလိုက်လို့တကယ်ထင်လိုက်လို့ရှိရင်ဖြင့်ဟာအိမ်မမရောက်တော့လေကားတဲ့ခါရှိသေးမိုက်ပါပေါ်လားမဆွနိုင်လဲဆိုနေတာအဲ့ဒါဆိုတော့ဒီဒီကစဉ်းစားပါဘုရားဆူဆူနဲ့လွဲခဲ့တာဒီအပြုံနာစဘာဝနာကြောင့်လွဲခဲ့ပါဘုရားသဘောကျဗန္ဓိတာနိစ္စသေဝနာနဲ့ကတွေ့ခဲ့ကြမယ်ဆိုလို့ရှိရင်ကိုယ်ခန္ဓာထဲမှာဖြစ်စေဒုညခန္ဓာဖြစ်စေအနိစ္စဒုက္ခအနတ္တကိုညာနဲ့တွေ့မယ်ဆိုရင်ဗန္ဓိတာမှီဝဲတာဧကမင်္ဂလာမုဒ္ဒမဆိုတဲ့အတိုင်းဧတံဣတိယတိဥဒ္ဓမများသောမင်္ဂလာနိဗ္ဗာန်မင်္ဂလာတို့ရရောက်နိုင်သည်ဟောတိဖြစ်မဆိုနိုင်ဘူးသဘောပါတာပါပါဒါဖြင့်ငါကြွေတက္ကသစ်တို့အလုံးလက်သေးဘောပင်တဲ့မြင်ပေါင်းလောက်သာသုဂတိနိဗ္ဗာန်သွားတာရှိတယ်ကွာပြန်လာတယ်အပေလေးပါးကြီးသွားတာပဲလို့ဖယောင်းဟောတော်မူတာဒီပါဠိနှလုံးနဲ့ခွဲလိုက်ရင်သိကြတယ်ကဲခင်ဗျားတို့အိနေတာဘလောက်ကြာလို့ဒီတိုက်တယ်ဘလောက်ကြာဒီနေတာဘလောက်ကြာကြာပြီခင်ဗျာဘိုးဘွားလက်ထက်ကလေးကပဲဘာနဲ့နေခဲ့တုံးဆိုတော့ဟောခက်ပြီခက်ပြီခင်ဗျားတို့ကခက်ပြီကောနေခဲ့တာကြာကြာလာပြီကြာကြာရင်နေရာမကြာလေဆိုတော့ဇာကလည်းဥပါဥမှန်မှုလားမှန်ပါဗျာကြာရင်လည်းပထမတော့အဲခမမနဲ့နေခဲ့တယ်နောက်ကြတော့သောက်နည်းနဲ့နေခဲ့တယ်နောက်ကြတော့မြင်းမြင့်နဲ့နေခဲ့တယ်ဆိုတော့အဘိဝနာစပါရဏံဖြစ်နေမမိဝဲနနာမိဝဲပြီးကြားနေတာပဲမှန်ပါဗျာသဘောကျကျအဲ့ဒီတော့ကိုအမေတို့ကသုံးလေးကြွေးတာကနင်းနေအဘိဝနာပါရဏံကမှန်ပါဗျာငါသီလာလေးခန္ဓာကနင်းနေအဘိဝနာစပါရဏံကမှန်ပါဗျာဟိုးအနာပ္ပာမြတ်ရှိကမပြောတော့ဘူးမှန်ပါဗျာ
ရင်းနေကြလားအနာပေါက်တာကသေးကကြောက်တော့ပါရဲ့ကြောက်မှာမဟုတ်ပါဘူးကြောက်မှာမဟုတ်ပါဘူးရင်းနေကြလားအမလေးတရားဓမ္မတွေကဒါလောက်ပြောလို့ရှိရင်တော့ပြန်ဩတို့ဒီလက်သေးပေါ်တင်နေမြင်မောက်လောက်သာသူတိနိဗ္ဗာန်သွားတယ်ကျန်တာအပေးကြီးသွားတယ်ကွာညီတော်အန္တရာယဟောတာများဖျားဖို့ခံရတယ်လို့ဆိုခြင်းသေးလားငါ့ပြည့်ရှင်နဲ့ကိုက်လိုက်တာလို့ပြောလိုက်ဆမ်းပါသဘောကျဗလားဖျားမှုခံရတယ်ဆိုမလားငါ့ပြည့်ရှင်နဲ့ကိုက်လိုက်တာဆိုမလားဩဒါဖြင့်သုံးမပက်ရမယ်လူတွေဒီလိုပဲသောတယ်ကြည့်ကြရမရှိဘူးရင်းနေကြလားအမလေးကဓမ္မတွေဘုန်းကြီးအိမ်ပြန်มาတော့ဆိုရင်သိမှန်ပါဘာဖြစ်တော့ဘယ်နဲ့ကြောင့်ဆိုရင်ပါလိမ့်မလို့အိမ်ကြရင်အာသေဝနာစဗန္နံလုံးတော့မလို့မှန်ပါဘူးရင်းနေကြလားအိမ်ကြရင်ပါလို့မရှိဘူးမှန်ပါဘူးသောတော်စီစီကဗလေကသုံးတဲ့မတက်ခင်ကတွေကအင်းအာသေဝနာစဗန္နာဒီနေရာလူမိုက်ကနေတဲ့နေရာလူမိုက်စိတ်ပေါ်တဲ့နေရာဖယားဆူဆူတွေတဲ့နေရာသောပိကလာပဏိတာနိသသေဝနာနဲ့အလုံးနဲ့သွားပြီးအလုံးနဲ့တက်ပါဗျာမှန်ပါဗျာသဘောကျအလုံးနဲ့သွားပြီးရောအဲ့ဒီလိုဆိုရင်ပဏိတာနိသသေဝနာဆိုလေကသုံးတဲ့မကပါဘူးတဲ့ဒီကလေကသုံးတဲ့တက်တာနဲ့လည်းမိုင်းညာဖုန်ညာရနိုင်ပါသေးတယ်သဘောပါကြခိုင်းဒါဖြင့်ဒါကမင်္ဂလာသုတ်ပါဠိတော်နော်တန်ရုပ်ပါဠိတော်ကတော့ဒီလိုရတယ်ဝေဒနာမိစ္ဆာတော်ပတ်သက်တော်ဝေနံမိစ္ဆာတောပတ္တတောမိစ္ဆာဒိဋ္ဌိပဟိယတိဝေဒနာကိုဖြစ်စေခန္ဓာထဲမှာစိတ်စေသိဖြစ်စေကြံတာဖြစ်စေဖြစ်တဲ့ရှုပြီးအိစ္ဆာလို့ရှုလို့ရှင်ဖြင့်မိစ္ဆာဒိဋ္ဌိပဟိယတိအဝိဇ္ဇာပယ်ချိုက်တယ်ကွာအဝိဇ္ဇာပယ်လိုက်တယ်တဲ့ဒကာဓမ္မကဒီလိုမှအိစ္ဆာဒုက္ခအနတ္တမရှိဘူးဆိုရင်ဝိဇ္ဇာဥပ္ပစ္စတိကွာတန်ရုပ်ပါဠိတော်ကသဘောကျလားဒါဖြင့်ဒကာဓမ္မတို့ဒီဝေဒနာကိုအနိစ္စဒုက္ခအနတ္တလို့မသိလို့ရှိရင်ဖြင့်ဥမစိတ်ကိုအနိစ္စဒုက္ခအနတ္တလို့မသိခဲ့လို့ရှိရင်ဖြင့်ဒကာဓမ္မတို့ဝိဇ္ဇာအဝိဇ္ဇာဥပ္ပစ္စတိဒကာလည်းလူမိုက်တဲ့သွားတာဒါဒီအနိစ္စပြန်တော့လဲဝိဇ္ဇာဥပ္ပစ္စတိသဘောကျဒါကြောင့်ဝေဒနာအနိစ္စသောဇာနာသောပတ္တသောဝိဇ္ဇာဥပ္ပစ္စတိဝေဒနာအနိစ္စသောဇာနာသောအပ္ပတ္တသောအဝိဇ္ဇာဥပ္ပစ္စတိဟောဒီပါဠိတော်နဲ့သွားကြိုက်မကြိုက်ဘူးလားအဲမသိရင်ဝိဇ္ဇာကိုသိရင်ပါပါလေဩတရားဓမ္မတွေခင်ဗျားတို့ဟာကမမီဝဲရတာမီဝဲတဲ့ချိန်ကတနေ့လုံးမှ24နာရီရှိတဲ့နေ့ကတဲ့မမီဝဲရတာမီဝဲနေတာက24နာရီနဲ့3မှတ်လောက်ရှိနေမယ်ထင်တယ်24နှစ်အိမ်ထဲမှာ24နှစ်အိမ်ထဲတနာရီ27နှစ်အိမ်23နှစ်အိမ်နဲ့3မှတ်လောက်တချို့တော့3မှတ်တောင်မပြည့်ပါဘူးထမင်းအပြည့်လောက်ပဲ24နှစ်အိမ်အပြည့်လောက်ပဲအသေနာစဘာဝနာနဲ့ပြီးသွားပြီပါဗျာနေလေကြတယ်လဲမင်းကဘယ်သွားမင်းကဘယ်သွားမင်းကဘာရောက်ကြီးမင်းကဘယ်ဝဲကြီးဒီတုန်းကတော့လည်းဘာဆိုကြမလဲအပြန်ကြတယ်မင်းဒီနေ့ရောက်မဲ့ဝဲခဲ့ရတာဘယ်နဲ့လုံးကွက်နေရကြရလားမင်းတွေသူတွေဖြစ်ကုန်တာဒီကြရတယ်ဘာဖြစ်ပြန်နော်တယ်ငေါ်ပြီကွာအဲ့လိုလေအိတ်ကြငါလည်းအိတ်တော့မယ်ဆိုတော့အဲ့ဒါကွာပါပြီဗျာကွာပါပြီတော့ကျေးဇူးရှင်ဆရာကိုပါလေးရလားမင်းတွေသူတွေဖြစ်လာတာအာသေနာဆောဗာရဏာကြီးပဲဆိုတော့ရင်းနေပြီလားအဲ့ဒါကြောင့်ဒီတရားနိဗ္ဗာန်ရောက်တဲ့တရားပဲဖြစ်냐တော့လေတဲ့ဒကာဓမ္မတွေမသုံးတာမနှုံးတာမချရတဲ့အတွက်ဥပါဝအတော်နာမနာဘူးလားလူတိုင်းမှာဟောလို့လဲနားလည်လွယ်တဲ့တရားလဲမှန်ပါတယ်တို့တော့အသုံးကချရတဲ့ဖို့ရာဆရာကောင်းသမားကောင်းနေရမှာဒကာကျွယ်နဲ့မဘယ်လိုသုံးခင်ဗျားတို့သမုံကြီးကုန်ခဲ့တာပဲဒါရီလည်းရခဲ့တာပဲဟိုဆရာကလည်းမင်းလူမိုက်မှမွေဝဲနေတယ်ကွာလူမိုက်ဆိုတာပုဂ္ဂိုလ်ညွန်ပြရဟောဟိုပုဂ္ဂိုလ်မူးတယ်ကွာအဲ့ဒီမူးတယ်လို့ဆိုတာမနာပါဘူးပုဂ္ဂိုလ်ကကြာသမားကအဲ့ဒီလိုပုဂ္ဂိုလ်နဲ့မပေါင်းနဲ့ဆိုတာဆိုတော့ तू ကပုဂ္ဂိုလ်ပဲညွန်ပြဝန်တဲ့တရားလာရဲ့လားမနာပါဘူးမိုက်တယ်လေဟိုပုဂ္ဂိုလ်ကလည်းဟိုပုဂ္ဂိုလ်ကမိုက်တယ်လားဟိုပုဂ္ဂိုလ်ဝန်တဲ့တရားကမိုက်တယ်လားပုဂ္ဂိုလ်ပဲအဲ့သူတရားမျိုးမင်းမကိန်းနဲ့လေဒီလိုသင်တာမဟုတ်ဘူးမနာပါဘူးမင်းဒီကားလို့ဆိုရင်ဟောတော့မေတ္တာမဟုတ်မင်းသမီးမဟုတ်မင်းကြီးမဟုတ်ဘူးဒီလိုသင်တာကမဟုတ်တော့မင်းဟာဟောသူ့နဲ့ပေါင်းရင်မင်းပြက်လိမ့်မယ်မှန်ပါဗျာ
မလာဘူးလားအဲ့ဒါမင်းနဲ့သူနဲ့ဆိုမင်းဆိုတာသက္ကာရီကြီးပဲသူဆိုတာသက္ကာရီအဲ့ဟိုကသူတက်တော့သင်တော့ရတာပဲမှန်ပါဗျာသဘောကျသူတက်တော့သင်တော့ခင်ဗျားတို့ကလည်းသက်ရကြည့်လာတော့ပြောင်းမှပါပဲလို့ပါရလားမှန်ပါဗျာဩော်အမေမာတဲ့ဆန်တော့သုံးစိမ့်နဲ့မလဲဘူးกว่าတယ်အဖြစ်ဖြစ်မှဖြစ်ရလေတဲ့ကြာအတော်ဆုံးနေတာပဲမှန်ပါဗျာအတော်မနဲ့နာဘူးလားကဲဒါဖြင့်ဒီနေ့ပြင်းပြဆင်ကြဖို့ဘုန်းကြီးရဲ့ဤပေးပါတယ်ဆိုတာဣဒ္ဓမင်္ဂလမုဒ္ဓမံဖြစ်အောင်ပါဏိတာနိစ္စသေဝနာဖြစ်မှဣဒ္ဓမင်္ဂလမုဒ္ဓမံဖြစ်ပါတယ်မှန်ပါဗျာအသေဝနာစဘာဝနာဖြစ်ခဲ့ပြီးရှိသောဣဒ္ဓမင်္ဂလမုဒ္ဓမံမဖြစ်ဘူးမှန်ပါဗျာသဘောကျလားမှန်ပါဗျာအသေဝနာစဘာဝနာဖြစ်ခဲ့တော့ဣဒ္ဓမင်္ဂလမုဒ္ဓမံဆိုတာနိဗ္ဗာန်ရတယ်ပြောတာမှန်ပါဗျာရနိုင်ရလားပါဏိတာနိစ္စသေဝနာကိုလုပ်ကြရင်ဣဒ္ဓမင်္ဂလမုဒ္ဓမံဖြစ်တယ်မြန်မာလိုပြန်လိုက်တော့မိဘရနိုင်တယ်ဆိုတော့ဘုရားကတော့ဖြင့်တန်းကုန်ဟောချတယ်ဟမ်အဲနတ်တွေပြန်တယ်တရားတွေကြံနေရတာဥပါဝံဘောက်တယ်ဗျာနှစ်ပေါင်းနေအေးသက်တဲ့လုံးကြံလို့ကိုပေါက်ကိုပေါက်ကြတာဟိုအသေနာစဘာနာမကြီးသူ့ဖွဲ့တာဒီတယောက်ကဆိုသွင်းတယောက်ကထောက်ခံတခုမှမဟုတ်ဘူးဒီငါကများတို့ကြည်လာလာခဲ့တဲ့ကကြွယ်ခုနကသူတို့ကမှ7နှစ်ကျော်သေးတယ်စစ်တုကတခါကျော်60ကျော်မှန်ပါဗျာခု7နှစ်နဲ့ပေါ်သွားပြီဒီမှာဘယ်နဲ့တော့မပေါ်ဘူး60ကျော်မှအခုပေါ်လာတာမှန်ပါဗျာခုမှပေါ်လာတာအမေ7နှစ်ကတော့တော်သေးတယ်မင်းလားသူများတော့ကြံရစရာတဲ့လူတွေနဲ့တည်းပြမာတွေဘယ်နှစ်ကြံ7နှစ်အင်းဒီကလေးကဘယ်လောက်ကြာပါလဲ60ကျော်ရိတ်နေပါလားအမလေးဆိုရလိုက်တဲ့ဖြစ်ချင်းတို့တော်လည်းမကောင်းစဉ်ပြင်ကနာဆိုတဲ့အတွက်အမနာဖို့တန်ပါလေတန်ပါပါဗျာ gain ဒါပြန်အနိစ္စဒုက္ခအနတ္တမှီဝဲလို့ရှိရင်ဘယ်နဲ့ဆိုကြမလဲတန်ပါပါဗျာယောက်ျားမိန်းမတကယ်ထင်ပြီးကလာတကယ်ဆွေးနေရရင်တပေါ်လာပြန် gain ဒါပြန်ဒကာဓမ္မတို့ဝိပဿနာလုပ်ကြပါစို့ငါဒီလူမိုက်လားလူလိမ္မာလားဆိုတော့ဝေငါမိစ္ဆာတဲ့ဇာနာတော့ပတ်သက်တော့မိစ္ဆာဒိဋ္ဌိပဟိယတိခဲဒါဖြင့်ဒကာဓမ္မတို့ခန္ဓာ၅ပါးဥပါဒနာရှိကြတယ်နော်ဒါမှပါဏိတဖြစ်တော့မှာမှန်ပါပါဘုရားယောက်ျားလေးလားမိန်းမလေးလားခန္ဓာ၅ပါးလေးလားခန္ဓာ၅ပါးလေးဩခန္ဓာ၅ပါးလို့သိလို့ရှိရင်ယတ္တဗုဒ္ဓဉာဏ်ဒကာကျော်ရသပြုလာမှန်ပါပါသဘောကျ။အသေးနာစဗာရဏမဟုတ်တော့ဘူး။ပါဏိတာနေစသေဝနာလေးဖြစ်လာတော့မှယတ္တဗုဒ္ဓဉာဏ်ရစရှိသေးတယ်။သဘောကျလား။ပါဏိတာနေစသေဝနာကိုနှလုံးသွင်းတော့မှဘာတော့။ယတ္တဗုဒ္ဓဉာဏ်ရစရှိသေးတယ်။ကဲဒီအာလုံတရားနာနေကြတာယောက်ျားတွေလားမိန်းမတွေလားဆိုတော့သမှုရိသေစာကယောက်ျားမိန်းမ။အရှိကအဲခန္ဓာ၅ပါးတဲ့ကယခုလူတွေကလည်းကြက်မင်းနေကလည်းဟိုဘက်ကဒေဇွဲထိုးဓမ္မတွေအိုက်ဘူးလားအိုက်ပါဘူးဗျာဘာဝေဒနာပါလဲအဲဒုက္ခဝေဒနာတစ်လုံးနဲ့ခြင်လိုက်ဒုက္ခဝေဒနာတစ်လုံးနဲ့ခြင်လိုက်အဲဒီထဲမှာအိုက်ကြဘူးလို့ဆိုဝေဒနာအိုက်တာအိုက်ကြဘူးလို့အဲဝေဒနာအိုက်တာဆိုတော့ဒီဝေဒနာလေးကိုအိုက်တယ်လို့ဒီကနေပြီးဒီကတော့သိလိုက်ဒီကဝေဒနာလေးကအိုက်ကမာလေးအိုက်တယ်လို့သိတာကဝေဒနာပေါ်တာကိုလို့ဒီကသိလိုက်ဒီကသိလိုက်တော့ပန္နိတာနိစ္စသေဝနာဒီမှုဝဲလိုက်တာကိုဒီပန္နိတာကမှုဝဲပါလားသဘောကျဝေဒနာကိုဝေဒနာမှသိအဲ့ဒါပန္နိတာကိုမှုဝဲနိုင်တာဝေဒနာဝေဒနာမှမသိသေးဘူးလားကဲဒီနေရာအိုက်လို့ဒီနေရာနေပြီနည်းနည်းလေးရွှေ့လိုက်တာကြည့်လိုက်ကြဒီဒုက္ခဝေဒနာလေးရှိသေးရဲ့မရှိတော့ဒုက္ခဝေဒနာမပေါ်ဘူးလားဘာပေါ်တာကဒါဒုက္ခဝေဒနာလေးချုပ်မချုပ်ဟောဒါဖြင့်ဒီနေရာပေါ်ထဲမှာအဲ့တဲ့ဝေဒနာလေးကဒီနေရာပေါ်ပြီဒီနေရာတိုင်းချုပ်နေတာရွှေ့လိုက်စီပါသေးတယ်အမအဲ့ဒီလိုဝေဒနာလေးကိုဒီတိုင်းနဲ့မှုဝဲပြီးတဲ့ကာလနှလုံးသွင်းနေတဲ့အခါကျတော့ဟိုတဲ့ပန္တိတာနိစ္စသေဝနာဖြစ်ပါတယ်တဘောကြဒါပဏိတံဖြစ်ဘူးလားဖြစ်ပါဘူး။ဒီကသေဝနာမှီဝဲလိုက်တဲ့ပစ္စည်းဖြစ်ဘူးလားဖြစ်ပါဘူး။ဒါပြန်
ဝေဒနာအနိစ္စတော့ဈာနာတော့ပတ္တတော့မိစ္ဆာဒိဋ္ဌိဘိဟိတိဆိုတော့ဒီမှာသမာဓိဋ္ဌိဝိစ္စာဝင်လားဝင်ပါဘူးမဝင်ပါဘူးလားဝင်ပါဘူးသမာဓိဋ္ဌိဝိစ္စာဝင်လာတယ်ဆိုတော့တခါတည်းသိကြပါလားသိပါပါဒါဖြင့်ဒီပါဠိတော်ကိုဒီဘက်ကပါဏိတနေစာဒီကသေဝနာသဘောကြဒါဖြင့်ဒီသေဝနာဖြစ်တဲ့အခါကျတော့ဧကမင်္ဂလမௌတ္တမံဆိုတဲ့ဥစ္စာဒီဘက်ကနိဗ္ဗာန်ရပါလေဒီဘက်မှာဝေဒနာသိစရာတဏှာဥပါဒါကံလာသေးရဲ့ကံမလာတော့ဇာတိဇရာမရဏမချုပ်ဘူးလားဇာတိမရဏချုပ်တာနိဗ္ဗာန်မဟုတ်လားဒါပြန်ဥတ္တမမြတ်လာဇာတာမင်္ဂလာနိဗ္ဗာန်မင်္ဂလာမြည်ဒီဟောတိဖြစ်ဒီဘက်မှာနိဗ္ဗာန်ပေါ်တာပါပဲကွာဒါကြောင့်မင်္ဂလာကုတ်ဟောလို့ကျွတ်သွားတာတွေတော့တခါကျွဲတော့အမြင်သာဘယ်လိုကြွမှန်းကမသိဘူးမသိပါဘူး။ဩော်ဒါပြန်ပါဠိတန်နဲ့သသေဝနာဧတမင်္ဂလမௌတ္တမ။မှန်ပါဗျာ။သဘောကျ။ဒီအလဲဟာပါတဲ့။အဲပါဒီကသေဝနာဒီဘက်ကပါတော့အမလေးမင်္ဂလာတော့ခုမှကြောက်တမုန်ကြီးပေါ်မှာချိန်လေးနဲ့ထိုးပြနေရတာ။အမလေးတွေကကြော်ဖြစ်မှဖြစ်ရလေ။ဒကာရမတွေရိပ်မိရလား။အမလေးဥလာဘူးအသက်ဘယ်လောက်ရှိသုံး။60ကျော်ပါဘူး။60ကျော်မဲတမုန်းကြီးပေါ်ခုမှ3ချက်ထောက်ပြနေရတော့မရှိသေးဘူး။မှန်ပါပါ။အေးဒါကြောင့်တွေ့တဲ့အချိန်မှာအမျက်ပါပဲ။တွေ့တဲ့အချိန်မှာအမျက်ပါပဲတဲ့။ဒီရယ်များရှင်များများခုအိမ်သေးလည်းဖြစ်ပါရဲ့ဗျ။အဲဆွမ်းလည်းကပ်ပါရဲ့ဗျ။အားလုံးပြည့်စုံတယ်လည်းအသက်ကြီးတည်ထောင်ထားပါရဲ့ဗျ။အဲ့တော့ပြည့်ခရင်းများရွတ်ခဲ့ပါဦး။မင်္ဂလာတို့ရွတ်ပြီခဲ့တာ။ရိပ်ပြီလား။အမင်္ဂလာတို့ရွတ်ပြီတော့ဝါလပါရိသာရူ။မင်္ဂလာတို့ကိုရော်ရီကချီးမြှောက်ပြခဲ့တယ်။တို့အိမ်တော့မင်္ဂလာရှိဦးမှာပဲဆိုတော့ကြသားလေးမွေးလဲမင်္ဂလာ။ရုပ်ကြီးဖဲသမီးလေးမွေးလာလဲမင်္ဂလာ။မင်းဟောပါမင်္ဂလာတာသမီးဟုတ်တယ်တာသမီးလို့လည်းကဘယ်မလို့ပါအတူနာစဘာငံဖြစ်နေတာကြီးဘယ်မင်္ဂလာဟောပါမလို့။အတူနာစတာသမီးမဟုတ်တာဟုတ်။မြည်လေးလေမြည်မဟုတ်တာဟုတ်။အဲ့ဒါဘယ်နဲ့ပါဠိတော်ထဲသွန်းတော့ဘယ်ထဲသွန်းမလဲမင်္ဂလာဟုတ်ကြလားဟုတ်ပါပါဗျာအမင်္ဂလာဘွားဖြစ်ဟဲ့ဣဒ္ဓမင်္ဂလာမုဒ္ဓမမြတ်တဲ့မင်္ဂလာဖြစ်ရမယ်ဆိုတဲ့ဥစ္စာခင်ဗျားတို့ကမမြတ်တဲ့တရားဖြစ်နေဖြစ်ပါပါဗျာဒါမင်္ဂလာကိုယူမလို့တော့တို့အိမ်ကံကောင်းတာလို့အမဝေါများသာလိုက်သေးတယ်သဘောကျပါလားတခါကျော်တော့ယူပုံကြီးအင်းတခါသက်တော်ဘောယူခဲ့ပြီလေဦးအောင်ကြီးကခုမှဖုံးပေးမနေနဲ့မရတော့ဘူးမရတော့ဘူးဒီယူချက်ကတော့တန်းနေတယ်ဒါကြောင့်မှရှေ့ယူလို့ဆိုတန်းမှသတ်ပါမလားဆိုတာကြက်ခါရအောင်မှာကြက်ခါရအောင်မှာအရေးရှိတဲ့ဥစ္စာကတောင်းလေးတိုက်လေလေခင်ဗျားတို့ကဆိုးလေလေဟုတ်ပါဘူးလေနေပြီလားတောင်းပြီဒါဖြင့်ဒကာဓမ္မတို့ဝိပဿနာလုပ်တဲ့အနိစ္စဒုက္ခအနတ္တရှိတာကိုအနိစ္စဒုက္ခအနတ္တပဲလို့သိတော့ဘူးဒီသိတဲ့တရားကဒီအနိစ္စကိုမှီဝဲတာလေ။ဒါကြောင့်ပဏိတာနိစ္စသေဝနာသဘောကျ။ဒါကပဏိတာတရားမဖြစ်သေးဘူးလား။ဖြစ်ပါပါဗျာ။ပဏိတာဆိုတာပုဂ္ဂိုလ်ကပဏိတာလားတရားကပဏိတာလား။တရားပါဗျာ။အဲတရားကပဏိတာဖြစ်နေတဲ့ဥစ္စာခင်ဗျားတို့ကပုဂ္ဂိုလ်ယူနေလို့ခဲ့နေ။ပုဂ္ဂိုလ်ယူနေတဲ့ဒိဋ္ဌိပဲတန်သွားရော။ဖြစ်ပါပါဗျာ။ရှင်းမလား။ဒါဖြင့်ဒီဥစ္စာဘယ်ပါဠိတော်ကိုသွင်းကြမလဲ။ပဏိတာနိစ္စဒါလည်းဖြစ်တဲ့ဆိုတော့ဘယ်လဲသညာ။အဲဖြစ်တဲ့ကိုမှီဝဲပါ။ဒါကအေကြမင်္ဂလာမௌတ္တမံဆိုတဲ့အတုမရှိတဲ့နိဗ္ဗာန်ရ။သဘောကျပါလား။ဥပအောင်ကြီးဒီနေ့ဗာတက်ခရရုံမင်းခင်ဗျာဗာတဲ့ဖြစ်တယ်လို့မပြောနဲ့နော်။မင်္ဂလာတုတက်ခရတယ်တော့မပြောဘူး။ငါရှိတာလူကမင်္ဂလာတုခေါင်းကဖြူရတယ်မင်္ဂလာတုနဲ့ရှင်း။ငါတော့ရော်တယ်ခက်ချီသေးရဲ့လေမြ။တရားတွေသွားပြီးလိန်ပြီးကြလားမနေနဲ့ဦးဘုမာပဲမင်္ဂလာတုရှင်းမိတယ်လို့ပြောမှန်ပါဗျာရိပ်ပြီလားဘုမာပါတော့မင်္ဂလာတုရှင်းမိတယ်ဆိုတော့မင်္ဂလာတုကနိဗ္ဗာန်ရောက်တဲ့တရားမှန်ပါဗျာမင်္ဂလာတုဟောလိုက်လို့จิตတော်ဝင်တဲ့ပုဂ္ဂိုလ်တွေနေရလားမနေပါဘူးအခုတော့ခင်ဗျားတို့ကမင်္ဂလာတုရွတ်ဒကာကျွဲတို့ကရွတ်တာရွတ်နေတယ်အလုကမင်္ဂလာတုအလုကိုတော့ဘုရားရွေးရမယ်လေလားမှီဝဲရမယ်လေလားဟောဥပါဒါဗျာဒကာဥပါဒါလေသေဝနာကိုဗျာပါဏိတာနဲ့ဆိုသေဝနာပါဏိတာနဲ့ဆိုပညာပညာသဘောဖြစ်တဲ့တရားတွေသေဝနာမှီဝဲရမယ်ဟုတ်ဘူးလားဗျာရွေးရမှာလားသေမှီဝဲရမှာလားမှီဝဲရမှာဟောဒီကဖြစ်ပြက်ကိုပို့ဖြစ်ပြက်ကိုဟောဒီမဲ့နဲ့မှီဝဲပါဒါမှအေကမင်္ဂလာမௌတ္တမံဖြစ်မယ်လို့မဆိုဘူးလားဟုတ်ပါဘူး။အိုးတခါကျော်တော့
ပေါက်ဆေးလင်းဆေးလုပ်နေတာဆေးကပါသေးတယ်ပေါက်ဆေးတကယ်ကြိုးရော်ပဲလို့သုံးချက်တော်တော်ဝေဒနာနဲ့တော့ဝေးပါသေးရောက်ပြန်ရောက်ပြန်ဖြစ်နေတယ်ရိပ်ကြည့်ကြလားအမလေးတို့ဆရာဘုန်းကြီးနဲ့တို့ခုမှတွေ့ရလို့တော်တော်သေးရဲ့မျက်မှောင်ရယ်သဘင်သာပြူလဲလူမလူဘူးกว่าတယ်ကြာနေတာသဘောပါလားခိုင်းကြတဲ့ဒကာဓမ္မတို့ဝိပဿနာလုံးလုံးမှသာလဲပန္တိတာလဲဝိနည်းမှာဝိဇ္ဇာဥဒ္ဒဘာတိဖြစ်ပါတယ်ဝိဇ္ဇာဥပ္ပစီရိလဲဖြစ်ပါတယ်ဝိဇ္ဇာဆိုတဲ့ဥစ္စာဒီအဝိဇ္ဇာထွက်ပြေးတာအဝိဇ္ဇာထွက်ပြေးတဲ့ခါကျတော့ကိုယ်တည်းဒီမြူဝဲမှန်တဲ့အတွက်အဝိဇ္ဇာထွက်ပြေးတယ်ဆိုတော့ဒကာဓမ္မတို့မိုက်တက်တဲ့တရားဝင်နေနေလေးရနေနေပါဗျာမနေနိုင်တာတွေဘာဖြစ်လို့မနေနိုင်တာတော့ဆိုလို့ရှိရင်ပညာရှိတရားရောက်လာလို့ပညာမဲ့တရားထွက်ပြေးရတယ်ဆိုတာရိပ်မိပြီဒါဖြင့်ဒကာဓမ္မတို့ယနေ့ကစပြီးအိတ်တမကြံလို့ရှိရင်ဆရာဘုန်းကြီးကဗာမာတဲ့တယ်ပါဏိတာနေသောသေဝနာရင်တော်ဒါလေးနဲ့တက်ဆက်သမ္မာပါဏိတာနေသောအိမ်တက်မှကြံလို့ရှင်ဘာရွေးရမလို့အဲ့ဒါလေရွေးရုံနဲ့ပြီးနေရွေးရုံနဲ့ဒါလေးသတိထားလိုက်ပါပါဏိတာနေသသေဝနာဆိုတော့ဖြစ်ပြည့်ရှုနေရမလဲဖြစ်ပြည့်ရှုပြီးအိမ်တက်ရမလဲဆိုတော့ပါဏိတာနေသသေဝနာဖြစ်ဘူးလားဖြစ်ပါဘူးအဲ့ဒီလိုဆိုလို့ရှိရင်ပြန်အိမ်မလေးကသုံးတဲ့သုံးတဲ့အမြောက်ပါအိတ္တမေလမုဒ္ဒမဆိုတော့သောတာပတိမေရနိုင်တယ်ခင်ဗျားတို့ဥဋ္ဌေလာပေါင်းကုန်တဲ့နိဗ္ဗာန်မရဘူးဖြစ်ပါဘူးအနန္တတက်တဲ့ဟမ်ဟုတ်တယ်လားပေါင်းပေါင်းတကယ်ကြော်လိုက်များလိုက်ကြည့်ရင်လည်းဘယ်နဲ့များနေကြတယ်ဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်ဟုတ်တယ်လားပေါင်းကုန်တဲ့နိဗ္ဗာန်တော့ဖြင့်ဝိပါဒဘာကြောင့်တော့ဆိုတော့စေအာသေဝနာဇဘာဒနာသဘောကျအာသေဝနာဇဘာဒနာဆိုတာရင်းနေပါဗျာနဲလူမိုက်သွားသွားနေလို့သွားပါဗျာဘယ်နဲ့ဆိုကြလူမိုက်သွားသွားပါဗျာလူမိုက်ဆိုတာဒီနေရာဓမ္မတွေလေးသလားပေါ့သလားလူတွေမှာဆိုတော့ဒီကောင်းရဲ့ပြမြေရှုနိုင်တဲ့ကိလေသာပါတော့ဟင်အဲ့ဒါကြောင့်ခင်ဗျားတို့ဥဒ္ဓိပေါ်နာဟာကိုယ်တတ္တိပေါ်ပြီပေါ်ပါပါလေလုံးလို့ပေးလို့အော်ငါအောက်လန်းဓမ္မဆိုတာဘာမှမတွင်းနေတော့ပါပါရှင်းရနေဘူးလားတကယ်ကြဲဒီကရှိပြင်အောင်ပြတကယ်သက်ကောပြင်ပါပါဥပအောင်လို့ပြင်ပါပါအိဒက်ကန်ဒီဘာလို့မှမလုံးရအဲကိုယ်ခန္ဓာကိုဖြစ်ပြလုပ်ပြီးဒီကလာကြက်ပါကိုယ်ခန္ဓာကိုဖြစ်ပြကသေဖြစ်ပြသေဝနာကမဲ့သဘောကျလားအဲဒါဖြင့်ဒကာဓမ္မတို့ပန္တိတာနိစ္စကဥပဒနာရှိတဲ့ညာသေဝနာကဖြစ်ပြခန္ဓာတွေကရုပ်ဖြစ်ပြနာမ်ဖြစ်ပြဝေဒနာဖြစ်ပြအဲ့ဒီဖြစ်ပြခန္ဓာကိုယ်တွေကဖြစ်ပြရှိတာကမဲ့ဒီတိုင်းမနေဘူးလားဒီလိုဆိုရင်ဖြင့်ဝေဒနာပစ္စယတနာဥပါဒံကံလာသေးရဲ့ဟောမိုက်တဲ့တရားတွေသွားကုန်မသွားဘူးလားမိုက်တဲ့တရားတွေသွားကုန်တဲ့အခါသူတို့ချုပ်သွားတယ်တနာဥပါဒံကံချုပ်လိုက်ရင်ဟိုဘက်ဇာတိဇရာမရဏချုပ်တာနိဗ္ဗာန်မဟုတ်လားအဲ့ဒါကအိဇမန္လာမုဒ္ဓမဒါပြန်ပါဏိတာလာလို့ရှိရင်ဖြင့်တဲ့ဘာလဆိုတဲ့တရားပြေးပါဏိတာလာရင်ဘာလပြေးတယ်ဘာလပြေးတဲ့တွေ့ဘာလနိုင်ငံမှလွတ်တဲ့နိဗ္ဗာန်ကိုရောက်တယ်ရတယ်ဆိုတာတရားသိသေးကြပါလားဟောမှာရတော့တရားဓမ္မတွေမနည်းကတရားဆက်ကိုဟောဖို့ပဲနိဗ္ဗာန်ကိုရှင်းရှင်းကြီးပြဖို့ပါပဲတို့တော်လည်းမင်္ဂလာသုတ်မကြေတာနဲ့ဒီတရားဓမ္မတွေအောက်လဲပေးနေရလို့သိပြီမလားအမလေးတို့တရားဓမ္မတွေတရားဟောလာတယ်လဲကြာလာမင်္ဂလာသုတ်မေးကုန်လို့တဲ့ဒါတော့ခင်ဗျားတို့လည်းကျက်တယ်မရှိဘူးညာရုပ်လည်းထပြောနေရတာတော့မောတယ်ကဲနောက်ဒီလိုမလုပ်ကြပါနဲ့ရင်းမိဗလားကဲဒါပြင်ဒကာဓမ္မတို့အသေဝနာစဘာဝနာဆိုတာအင်းကြတော့ယောက်ျားပဲသွားတော့သားပဲသွားတော့သမီးပဲသွားတော့ဆိုတာဘာတော့ယောက်ျားမင်းမရှိရလားမရှိတာကိုအရှိရှင်တို့ကိုငါမရှိဒီလိုဖြစ်ရတာကြီးပဲလို့များလုပ်လိုက်သေးမလားဘူးလားလားအဲ့ဒါလေလာတိုင်းလာတိုင်းအော်အသေဝနာစဘာဝနာဧကမင်္ဂလမုဒ္ဓမာမဟုတ်နေကမင်္ဂလမုဒ္ဓမာဖြစ်သွားတယ်နေကမင်္ဂလမှာဧကဣတရားဒီဥဒ္ဓမာများဒီနာဟောတိမဖြစ်တော့ဘူးသဘောကျခင်ဗျားတို့ကတခုတည်းရတာဧကမင်္ဂလမုဒ္ဓမာကိုအိမ်ကြလို့ရှိရင်ဖြင့်နေကမင်္ဂလမုဒ္ဓမာကိုရုပ်ပေးရုပ်ပါဘူးရင်းပြီလားနေကမင်္ဂလမှာဧကဣတရားဒီမင်္ဂလမင်္ဂလမဟုတ်ဒီဟောတိဖြစ်သဘောကျလားမင်္ဂလမင်္ဂလဒီနာဟောတိမဖြစ်တော့ဘူးသဘောကျ။ဩော်ဒါနဲ့အဲ့ဒီလူကကပြေလန်းကြိုင်တာရုပ်ကအာနုံလူ။ဆုံးတာဖြစ်နေလို့
နဲ့တခါကျတော့ဒီလိုလူတွေကတော့ဒီပါနေတဲ့အိတ်ထိုးပဲထိုးနဲ့အဲမညှိုးစင်နေမြပါလိုက်သေးတယ်ဒီတဲ့ကိလေသာဘုရားလောင်းနေတယ်မညှိုးစင်လို့ဘေးကလည်းအော်သေးတယ်အမလေးဒုက္ခမှမပြောပါနဲ့တော့တရားဓမ္မတွေရိပ်နေပြလားဒါဖြင့်ဒီတရားကြီးဝိပဿနာတရားမှဟုတ်ပါရဲ့လားမင်္ဂလာတော့ဟာလေဝိပဿနာတရားမှအစ်စ်ပါဏိတဆိုတာခမည်းတော်သန္တာရှိတဲ့ဝိပဿနာမဲ့ကိုဆိုပါတယ်သဘောကျလားဒီဘက်ကဖြစ်ပြတည်တာဖြစ်ပြအမှုဝဲရနိုင်တရားလို့ဆိုပါတယ်ပါဏိတနိစ္စသေဝနာပါသဘောကျဖြစ်ပြကမှုဝဲရနိုင်တရားအဲဘယ်သူမှမှုဝဲနိုင်လို့ပညာရှိတရားမှသဘောကြဘယ်တရားမှမယွဲနိုင်ဒါပြပါဠိတာနေသသေဝနာရှေ့ဆက်ရစွာဧကမယလမုဒ္ဓမအဲ့ဒါကတော့နိဗ္ဗာန်ရတာတဲ့သဘောကြဒါကြောင့်မေမသူဟောလိုက်တော့တခါကျွဲလို့ကျွတ်တော်ဝင်တာနဲတာဘယ်နဲ့ကြောင့်ဝင်လဲဒီလိုမှုဝဲကိုမှန်သွားလို့သဘောကြသူတို့အလုံးလုံးတာမှန်သွားလို့ဗျအဲတောက်ဆေးမှန်သိပြီတောက်လိုက်လို့ကိလေသာယောဂလေးပြောက်သွားခင်ဗျားတို့ကတော့သောက်သေးလိမ့်သေးလုံနေတဲ့ကိလေသာယောဂမဖြုံဘူးဖြုံသေးရဲ့ဖြုံပါဘူးခင်ဗျာဒီကဲကျသေးတောင်မှကုမပဲတော်တော်လေးသေးကရွေးရွေးတတ်တဲ့နည်းလေးရရရဗလားကောင်းပြီဒါဖြင့်ဒကာဓမ္မတို့ကဲအသေဝနာစဘာဝနာမဖြစ်အောင်ခင်ဗျားတို့ပြောပါမယ်အိမ်ရောက်လာတဲ့ခါကျလို့ရှိရင်ဖြင့်ဘရုဘယ်သွားတော့ဆိုတော့မေးကျင်တဲ့စိတ်ကလေးလာလို့ရှိရင်လေမေးကျင်တဲ့စိတ်ကလေးကသက္ကာဒိဋ္ဌိကိုလေမှန်ပါဗျာနောက်သမီးဘယ်သွားပါလိမ့်မလို့ဆိုသက္ကာဒိဋ္ဌိကဥသိမှန်ပါဗျာအဲ့ဒီဥသိတဲ့စိတ်ကလေးကိုပေါ်ပေါ်ချင်းပါလို့ရအောင်ဖြစ်ပြရှိလိုက်တဲ့ခါကျလို့ရှိရင်ဖြင့်တဲ့ပဏိတာနိစ္စသေဝနာဖြစ်တယ်မှန်ပါဗျာပဏိတာနိစ္စသေဝနာဖြစ်တာပဲဒါပြန်မကောင်းတဲ့စိတ်လာတိုင်းလာတိုင်းကောင်းတဲ့စိတ်လာတိုင်းလာတိုင်းဖြစ်ပြည့်ရှိရင်ဘာဆိုကြဗာဏိတာနိစ္စသေဝနာဖြစ်တာကြီးပဲဒါကြောင့်ဘုရားကသာရကစိတ်တန်သာရကစိတ်တန်နဲ့ပဇာနာတိလောဘစိတ်လာလည်းဖြစ်ပြည့်ရှိกว่าဒေါသစိတ်လာလည်းမောဟစိတ်လာလည်းကုသိုလ်စိတ်လာလည်းအကုန်ရှုกว่าနေမလို့ရှင်မရှုမိရင်အဝိဇ္ဇာရှိပဲမရှုမိရင်မိုက်အမိုက်ကြည့်ပဲဆိုတော့ရိပ်မိပဲ။ဒါဖြင့်ဒကာဓမ္မတို့အလွန်ကျေးဇူးများပြီလို့ဆိုတော့မင်္ဂလာတုတ်ဟာဒကာကျွယ်ပေါ်လာ။ပေါ်လာပါဗျာ။ဒီနေ့ဘာညာရတဲ့နေ့တုံးလို့မေးတော့ယထာဘူတညာရတဲ့နေ့။ပေါ်လာပါဗျာ။ဒီနေ့ဘာညာရတဲ့နေ့ပေါ်လာပါဗျာ။ယထာဘူတညာမြန်မာလိုပြန်တော့ပါတဲ့။ဟုတ်တိုင်းမှန်စွာသိတဲ့ညာ။အရင်တော့ဒီညာမရခင်တော့မဟုတ်တာသိတဲ့မိစ္ဆာညာ။သဘောကျ?ဒါဖြင့်အသေဝနာစဗာရဏံကိုရှောင်၍ပါဏိတာနိစ္စသေဝနာကိုဆောင်၍သူရဲ့ကိုဆောင်ခဲ့ပြီရှိတော့ဣဒ္ဓမင်္ဂလမုဒ္ဓမဟာနိဗ္ဗာန်ကိုဟောတယ်။သဘောကျ?ဒါဖြင့်ဒကာဓမ္မတို့ခမများတို့နေရထိုင်ရတာလေဒကာကျွယ်တို့ကအကျင့်သားကအတော်လွဲလာခဲ့။ကုလားကုလားလည်းလွဲခဲ့။လွဲပါဗျာ။လွဲတယ်တဲ့အင်းတဲ့မှာဘယ်လိုစဉ်းစားရမလဲ။ဘယ်လိုနေမှဘယ်လိုထိုင်မှဇာလင်ပါဏိတာနိစ္စသေဝနာပုံမဲ့ဆိုတာကမသိတော့ဘာဝင်ထောက်လျှောက်ဖြစ်နေထောက်လျှောက်ပါဗျာထောက်လျှောက်ဖြစ်ပြီးဒီကကနေတော့ဒကာဓမ္မတွေမှာတဲ့ဩဘယ်များတို့ဒီရှေ့ရှုနေပါလိမ့်မလို့ဆိုတော့အသေဝနာစဘာလနာဆိုတော့မမိတာရသာသမိသာသမိကိုသာသမိရဲ့လို့ပြောနေကြမယ်သာသမိရဲ့လို့နှလုံးသွင်းနေကြမယ်ဆိုတော့အဝိဇ္ဇာမလာဘူးလားမှန်ပါဗျာဒါအဝိဇ္ဇာဖြစ်ပြီဝိဇ္ဇာပြည့်စရာသင်္ခါရသင်္ခါရပြည့်စရာကဲသူတို့ပြောကြသူဇာတိဇရာမရဏမသွားဘူးကဲမှီဝဲလွဲတော့ခါကြတော့ဟိုနေကမင်္ဂလာမုဒ္ဓမံဧတံဣတိယေမင်္ဂလာမင်္ဂလာမေတိနဟောတိဖြစ်ကုန်ဖြစ်တော်ဘူးပါအပေသွားပြီမသွားသေးဘူးလားဒါပါတော့မမှီဝဲတဲ့တာဟုတ်မမှီဝဲတဲ့တာမှီဝဲတဲ့တွေ့ဒါကသိရေနေကမင်္ဂလာမုဒ္ဓမံဖြစ်ပြီကဲမှီဝဲတဲ့တာဆိုတော့ခန္ဓာငါးပါးတွေကဒကာဓမ္မတွေကိုယ်ခန္ဓာရှုရှုသူများခန္ဓာရှုရှုရှုတဲ့အခါကျတော့ဘုရားဒီမှာပါဏိတာနိစ္စသေဝနာဖြစ်ဘူးလားပါဏိတာနိစ္စသေဝနာဆိုတော့သေဝနာကဖြစ်ပြဲဟုတ်လားဟာပါဏိတာကမဲ့သေဝနာကပါဏိတာကမဲ့သဘောကျလားအဲ့တော့မဲ့လာတယ်ဆိုတော့ဆိုကြတဲ့ကိုကပါဏိတာမှီဝဲဆိုတော့ဒဂရမတို့လူမိုက်ကလူမိုက်ဖြစ်တဲ့တဏှာဥပါဒံကံတွေကမသေးဘူးလားဟောလူမိုက်ဖြစ်တဲ့တဏှာဥပါဒံကံတွေကဒီကြသေးသွားတဲ့အတွက်ဒ
ီဘက်မှာအေးဒမန်လားမုဒ္ဓမန်ဆိုရင်နိဗ္ဗာန်ရတယ်မရတယ်မရပါဘူးဒါဖြင့်တရားဓမ္မကပညာရှိသည်အနိစ္စဒုက္ခမှီဝဲသောကြောင့်ပညာမဲ့တရားချုပ်ပြောက်ပြီးဒီကရလားတရားဓမ္မတို့နိဗ္ဗာန်ရောက်ပြီမရပါဘူးဟောရှာတာဖရားကမရပါဘူးပညာရှိသည်မှီဝဲလိုက်တဲ့အနိစ္စကိုမှီဝဲသောကြောင့်ဟုတ်လားမှန်ပါဘာလို့ဖြစ်တဲ့တရားတွေချုပ်၍သဘောကျလားနဲဧကမင်္ဂလာဗုဒ္ဓဘာသာဖြစ်တဲ့နိဗ္ဗာန်ကိုရသည်သိသိချာချာဟောတာဒါလေးပင်ရှင်နဲ့ကဘာသိင်္ဂါရပါလုံးဖြည့်ဆည်းဖို့လို့ရတယ်ပါရမီဉာဏ်နဲ့ဟောတာလွယ်ရလားဗျာအဲ့ဒီမှာဒီအမတမကိုတော်ကြီးကငါဆေးရမတော့မပြောက်မရှိရတဲ့ဆေးကွာနာသေးရသည်ဘ누구တောက်တောက်ပြောက်တဲ့ဈေးกว่าလေးပင်ရှင်ဝါရင်ဖော်ဆက်ထားတဲ့ဈေးกว่าဩဇာတအရှိဆုံးဈေးกว่ากิเลสနာတွေအကုန်ပြောက်ခန္ဓာနာတွေအကုန်ပြောက်ဆိုညာဆိုလဲခင်ဗျားတို့ကလိမ့်ဈေးလုံနေတယ်တောက်ဈေးကမဖြစ်လားဘယ်နဲ့ဖြစ်နေရလိမ့်ဈေးလုံနေတာတကယ်တဲ့လိမ့်ဈေးလုံနေတော့ဈေးကဘာဈေးလဲဈေးကဝန်းနဲ့ဟာရယဝတိဘောမှာရောက်ရမယ်ဈေးအရိယဝတိပေါ်မှာဒီညာပေါ်ရမှာသဘောပါလားအဲ့ဒါဈေးကပါဈေးတုံးအဲခင်ဗျားတို့ကဩဒါပြန်နန်းနဲ့ဈေးကဝေးနေမဝေးဘူးလားအဲ့ဒါကြောင့်တဲ့ခင်ဗျားတို့ဘုရားဆူဆူချွတ်လို့မကျုပ်ဘူးဆိုတာကိုယ့်ကိုယ်ကဈေးလွဲနေတယ်တောက်ဈေးတောက်ဈေးနေရာမတုံးလိမ့်ဈေးတွေကတော့ငင်တုံးတယ်တခါတည်းကျတော့ဈေးမအမြသုံးလိုက်သေးတယ်အာဒီဝနာဇဘာဝနာဈေးမသုံးလိုက်သေးဘူးဈေးမသုံးတာကတစ်မျိုးဟုတ်လားအသုံးမတဲ့တာကတစ်မျိုးဤကဲ့သို့သောနေ့တွေကြောင့်ဒီပါဠိတော်ဒီတဲ့တခါဓမ္မတို့ဆယ်မိနစ်ကြံရညာတော့လဲနိဗ္ဗာန်သူခေါ်လိုက်လို့လက်တွေအကုန်ကျွတ်မကျွတ်ဘူးလားဘယ်နဲ့ကျွတ်မှာပေါ့ဗျာဒီကြည့်ပါလားပါဠိတန်းစသေဝနာဟုတ်လားဒီဘက်ကဘာလာဖြစ်တဲ့တဏှာဥပါဒံကံတွေကမထွက်သေးဘူးလားအေးဒါပြန်သူချုပ်သွားလဲတဏှာဥပါဒံကံချုပ်သွားလို့ရှိရင်ဇာတိတရာမရဏချုပ်တာဘာခေါ်မလို့ဟုတ်ပါဘူးအစာဥသုံးတော့ဘယ်လိုသုံးမလဲအေးတမေလာဗုဒ္ဓမံသွားဖြစ်တယ်သဘောကျဒါပြန်နိဗ္ဗာန်ရောက်တရားဆိုတာသိကြဘူးလားဒါပြန်ဖြစ်ပြက်ကမှီဝဲရမယ်တရားရှုတာကမှီဝဲတတ်တဲ့ဉာဏ်ဒီခန္ဓာရဲ့ပေါ်စီရမယ်မီဝဲရတရားကဖြစ်ပြက်မီဝဲရမှာကညာဟုတ်လားအဲ့ဒါပညာရရှိပပဏိတဆိုတဲ့တရားလာလို့လူမိုက်ဆိုတဲ့တရားတွေကတဏှာဥပါဒံကံသေးတာသဘောကျအဲ့ဒါသူသေးသောကြောင့်အေကြမင်္ဂလာမုဒ္ဒမံဆိုတဲ့အမျက်ဆုံးဖြစ်တဲ့နိဗ္ဗာန်သူ့ရဲ့မြတ်တမ်းများရှိသေးရလားအဲ့ဒါဒီအမျက်ဆုံးဖြစ်တဲ့နိဗ္ဗာန်ရတယ်ဆိုတာသိကြပါလားဒါပြန်ဒီကရှိကိုပဏိတနိစ္စသေဝနာဆိုတာဖြစ်ပြက်ရှုလာခိစိတ်ဖြစ်ပြက်ရှုတာဘာဆိုကြယောက်ျားတွေမိန်းမတွေဖြစ်နေမှလည်းဆိုတော့ဖြစ်ပြက်တွေရှုနိုင်လို့ရှင်ရှင်းမလားဒါလို့ဆိုရင်ခင်ဗျားတို့မင်္ဂလာသုံးနေပဲနိဗ္ဗာန်ရောက်တော့ပါပြီဒါကြေရောက်တော့ပါလားရောက်တော့ပါပါရှင်းပြီနော်ကဲဒီရင်တော်ပါအောင်